ကျွန်တော်ရဲ့စာဖတ်ရှင်းနဲ့ပကြီးနှစ်ခုပေါင်းစပ်ထားတော့အနုပညာနှစ်ခုအားပေးပေးကြပါတိုးဆောက်ရဲ့ပြင်စလက်ရွာအဆက်လေးပါခင်ဗျာလာပါအန်ဒီရမရှိပါဘူးအင်ကြီးထဲမှာထွက်လာသည်ဖြစ်လေသည်အင်ကြီးစီကြည့်ကလူကဘာလို့ရမှမသိငြိမ်သက်သွားပြီးတော့ခြောက်ချားပွဲရေတံကြီးတစ်ခုထပ်မံထွက်လာ၏ထိုရေတံကြီးနဲ့တူအဟာမကြောက်ပါနဲ့ပြီးမှအထင်နဲ့အမြင်လွဲနေရင်အတဲငင်မိတဲ့ကိုနောင်တရနေအောင်မယ်ပထမဆုံးသူ့ကိုဆွန့်အပ်သွားစီတော့စကားပါပဲဒီစကားမှာအတိတ်ပဲတစ်ခုပါနေတယ်လို့ဟုတ်တော့လဲဟုတ်သည်ဘာမှမသိတဲ့ရွာကိုတယောက်တီးရောက်လာသည်ကြောက်လဲကြောက်နေပြန်ဒေးလင်ပို့ဆိုးပြီးတော့မြည်ထို့ကြောင့်စိတ်ကိုတင်းကခြေတလန်းထပ်တိုးလိုက်သည်ခြံတကားဖွင့်ထားလျက်ရှိ၏လေးလားမြောက်မှာပင်ခြံတွင်းတို့ရောက်သွားသည်အထဲမှပုတ်ကိုကတော့သူ့ကိုမြင်နေမှတေးကြ၏အတန်တော့ထထွက်မလာသည်ဒါပေမဲ့အင်ကြီးနဲ့နီးလာတော့သုံးလုံး၆ချစိတ်ကိုပြန်လဲဖြစ်ထွန်းလာပါသည်အကြောင်းကအင်ကြီးအားကာယံထားသောပြင်ချက်များကိုအနိကမြင်တွေ့လျက်သောကြောင့်တာမန်အကာအယံတစ်ခုမဟုတ်ပါပြင်ပေါ်တွင်နိုင်ရဆေးပကြီးသဘောမျိုးအယုတ်တွင်ရေးဆွဲထားသည့်နိစနေသောရုပ်ပုံတစ်ခုကိုလမ်းကြည့်လိုက်တော့ဝိယုံချီဝစ်ထားသောလူတစ်ယောက်နေနံတစ်ခုကိုကင်ကမျက်လဲပြနေသည်ကြည်ချူနေဟန်ပရိသတ်တွေလည်းရေးဆွဲထားသည်နောက်တစ်ပုံကလူတစ်ယောက်ကိုလဲနေစီပြီးဝိယုံချီဝစ်ထားသောဆရာကဓမောက်တစ်ချောင်းဖြင့်လက်ဘင်းကိုပိုက်ပြတ်ဟန်ရွယ်ထားသည်တစ်ဆက်တီးပုံတစ်ခုမှာလဲနေပေးသူ၏ဥကောင်းပြတ်ကျသွား၏ထိုဥကောင်းကိုခွေးတစ်ကောင်ကလာဆွဲသွားသည်နောက်တစ်ပုံမှာမျက်လက်ဆရာကလက်ကိုဆက်တန်းထား၏လူတစ်ယောက်မှာဆရာ၏ပညာစွမ်းဖြင့်လေပေါ်တွင်ဝဲပြန်နေသည်ရိုစစ်မျက်မှောင်ကျုပ်ကစိတ်ထဲတွင်ထင်ကနေဖြစ်သွားသည်ထို့ကြောင့်ကြပြားပင်နောက်တစ်ပုံကိုလမ်းပြီးအကြည့်ချွေလိုက်၏မိမဖြိုတယောက်တရောထိုးနေသည်ဆရာကမိမဖြိုရှိမှလိုက်ကာကိုကာကွယ်လိုက်သည်လိုက်ကာကိုဖယ်လိုက်သောအခါမိမဖြိုမှမရှိတော့ကြဒါပေမဲ့တရောနှင့်ဘိုးဓာမှာလေထဲ၌တန့်ပြီးဆက်လက်လှုပ်ရှားလျက်ရှိနေသည်ကြက်တင်းများပင်ထမိသွားလားမသိတော့ပါဒီရုပ်ပုံလာတွေမျက်လက်ပညာ၏အစမြင့်ပြကွက်တွေဖြစ်သည်ဒီရုပ်ပုံတွေကိုဘာကြောင့်အိမ်နံရံမှာရေးဆွဲထားရသည်။ရိုစစ်ကြောင်ပြီးငေးကြည့်နေစင်ပါပဲ။မောင်ရင်ရကမျက်လဲကိုစိတ်ဝင်စားတာလား။ခြေတဲ့မှထွက်ပေါ်လာတော့အတန်နောက်မှာတက်ပြင်းကိုချလိုက်မိတော့၏။ကြောင်မဲ့ဖွဲတန်ဝါကြီးကဒီတခါတိုးဖြော်လို့လားမသိအနှဲငယ်နဝင်ရှိုးနေသည်။သူ့ရှိမှလိုက်ကာတစထိုးလိုက်ကာကအင်ဂျင်နဲ့သူ့ကိုခြာနာထား၏။လိုက်ကာကိုဖယ်၍ရှစ်တလန်းတိုးလျင်အိမ်တွင်းတို့ရောက်ပေပြီအိမ်ထဲမှာကြောက်မဲ့ဖွဲအတန်းပိုင်ဆိုင်သူပုဂ္ဂိုလ်ရှိနေသည်ဘာလို့ရမလဲဒီတိုင်းရပ်နေရမလားလိုက်ကာဖယ်ပြီးဝင်သွားရမလားတုံဆိုင်မိနေပေမဲ့ခဏအကြာမှာ